မြန်မာပြည်တွင်းမှာလုံးဝနေထိုင်လို့မရတော့တဲ့အတွက်ကျွန်တော်ဒီဘက်ကိုထွက်ပြေးတိတ်ချောင်လာတာဗျကျွန်တော်နာမည်ရှိုင်းထပ်ပါဗျကျွန်တော်တက်က23နှစ်ပါကျွန်တော်မြန်မာပြည်မှာနေခဲ့တုန်းကကျွန်တော်10တန်းတက်နေတန်းလမ်းပါအမှကိုဗစ်ဖြစ်ပြီးတော့ကျွန်တော်ကြောင်းနာလိုက်တာအခုချိန်ကြီးပါပဲအဲဒီနောက်ပိုင်းမှာတော့ကျွန်တော်ထွက်ပြေးတင်းချောင်ပြီးနောက်ပိုင်းမှာတော့စစ်မှုထမ်းနေစတာပါပဲကျွန်တော်တို့အခုလက်ရှိကစာဝတ်နေအဓိကဖြစ်နေတဲ့ပညာရေးကိုတော့အရင်အားမဆိုင်နိုင်သေးဘူးပေါ့အခုလက်ရှိကတော့ကျွန်တော် self study အနေနဲ့တော့အင်္ဂလိပ်စာရသလောက်လုပ်တယ် GE ကို self study လုပ်နေရတော့ရှိပါဗျကျွန်တော်တို့ဆုံးရှုံးအဓိကကျွန်တော်တို့အဓိကဆုံးရှုံးရတာတော့အဓိကကျောင်းပညာရေးပါကျွန်တော်တို့ဒီကဆက်ပြီးတော့အခုလက်ရှိ generation တို့ဆိုရင်ရောအခုလက်ရှိ college တက်မဲ့လူတွေရောနောက်ပြည်ပထွက်ပြီးပညာသင်မဲ့လူတွေတော့ပါအများကြီးဆုံးရှုံးသွားပါတယ်အများစုကတော့ကျွန်တော်တို့ PDF ထဲဝင်နေနောက်ပြီးလို့ရှင်မဲဆောက်ရောက်လာတဲ့လူတွေကြတော့လည်းအလုပ်လုပ်တာတွေနဲ့တခြားဘက်တွေရောက်သွားတာတွေကြောင့်ပညာရေးကိုဆက်မလုပ်နိုင်တာတွေရှိတယ်နောက်တစ်ခုကတော့ပညာရေးလမ်းကြောင်းရှာဖွေတဲ့နေရာမှာတော့ကျွန်တော်တို့ရွှေပြောင်းအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့သူလုပ်ကြတာတွေရှိတယ်နောက်တစ်ခုကတခြားဘောဒီနောက်မှာကိုလက်လန်းမိတဲ့အဖွဲ့အစည်းနဲ့ချိတ်ဆက်ပြီးတော့အကူအညီတောင်းတာတွေရှိပါတယ်ဒီကတော့ကျွန်တော်တို့ဒီဘက်ကိုရောက်လာတဲ့လူငယ်တွေအများစုကပညာရေးလမ်းကြောင်းဆိုတော့အသက်မွေးဝမ်းကြောင်းကိုရှာကြတာများတယ်ဗျပညာရေးလမ်းကြောင်းမှာကအခုဥမာ GED ပြီးသွားရင်ဘာဆက်လုပ်မှလဲဆိုပြီးလမ်းပြောက်သွားတဲ့လူရှိပါတယ်ဥမာ GED ပြီးတော့နိုင်ငံခြားသွားမှလားဒါမှမဟုတ် GED ပြီးတော့ဒီ college တွေထိုင်းမှာရှိတဲ့ college တွေကိုပဲ join မှလားဒါမှမဟုတ်ဘာဆက်လုပ်ကြမှလဲဆိုပြီးလူငယ်လမ်းပြောက်တာရှိပါတယ်ကျွန်တော်ကိုယ်တိုင်မှာပဲအဲ့လိုဆိုတော့လူငယ်တွေအများစုရှာကြတာကျောင်းပညာရေးတဲ့အသက်မွေးဝမ်းကြောင်းရှာကြတာများတယ်ဗျအလုပ်ရခဲ့ရင်လည်းပယံလို့တခြားစတိုးဆိုင်မှာလုပ်တာတွေအဲ့လောက်တွေပဲရှိတယ်နောက်ဝင်ငွေကြတော့လည်းအများကြီးမဝင်ဘူးနော်ယုံကြည်ရကတော့အဓိကမြန်မာပြည်မပြန်ရတဲ့အကြောင်းရင်းကတော့ဒီမင်းအွန်လိုင်းရဆက်ရလာရှင်မကြိုက်လို့ပဲဒီကကျွန်တော်တို့ကိုယ်တိုင်ကလည်းတခြားလူတွေလိုအဲမှာဝင်တိုက်နိုင်တာလည်းမရှိဘူးဆိုတော့ကျွန်တော်ဒီဘက်မှာအတက်နိုင်တော့ကျွန်တော်ရသလောက်ကျွန်တော်စူးစမ်းမယ်ပြီးရသလောက်ထောက်ပံ့တယ်အဲမှာရသလောက်ထောက်ပံ့ပြီးတယ်ကျွန်တော်ဒီဘက်ကိုစားရောက်တော့ကအခက်အခဲဖြစ်တာကတော့နေရေးထိုင်ရေးဒီအထောက်အထားလုပ်ဖို့အတွက်ငွေကြီးအဓိကပြဿနာတက်ခဲ့ပါတယ်ကျွန်တော်ဒီမှာကပွဲစားတွေကတောင်းတာတွေကလည်းများတယ်အခုနောက်ပိုင်းမှသာထိုင်းအစိုးရကလည်းရှောက်မှတ်ထားတဲ့စီးမင်းကြောင့်သာသူတို့ပွဲစားတွေချော့သွားတာတွေရှိပါတယ်အဲ့ဒါတွေကျွန်တော်ဒုက္ခအများကြီးရောက်ခဲ့ပါတယ်ကျွန်တော်တို့စားရောက်ခါစားကနောက်ပြီးတော့အဖမ်းဆီးလည်းအများများပါတယ်အများများခဲ့တယ်ပညာရေးပြန်ပြီးမျှဝေတာတွေအဲ့လိုမျိုးတင်တန်းတွေပြန်ပို့ချတာတွေပဲအများဆုံးကျွန်တော်လုပ်ချင်ပါတယ်ဟုတ်ကျွန်တော်ပြောချင်တာတော့အဓိကတော့စာဝတ်နေရေးကအဓိကကြပဲမယ်ပညာရေးကိုလည်းကြောင်းလိုက်စီချင်ပါတယ်ဗျအဓိကအခွင့်အလမ်းအခုမရှိပေမဲ့နောက်တစ်ချိန်မှာအခွင့်အလမ်းတွေရှိလာနိုင်တယ်အဲ့ဒီတော့ကိုအခုချိန်မှာကြိုပြီးပြင်ဆင်ထားစေချင်ပါတယ်ဗျ